ဘုန်းကြီးတို့တတိပေးချင်တာကတော့ပြည်တော်စုမြန်မာနိုင်ငံတော်မှာမိတင်းပြီးတော့နေကြတဲ့ရဟန်းရှင်သူပြည်သားအားလုံးတို့မတူညီတဲ့စံကျင်မဲ့စကားတွေကိုပြောနေခြင်းဟာအန္တရာယ်ကြီးတစ်ခုဖြစ်ပါတယ်ညီညွတ်စိတ်ဆက်တဲ့စကားပြောခြင်းဟာငြိမ်းချမ်းသာယာမှုအတွက်အထောက်အကူဖြစ်ပါတယ်ဒါကြောင့်ကိုယ်အချင်းချင်းပြန်တိုက်တဲ့ယောဂမျိုးတွေမဖြစ်ဘဲနဲ့အချင်းချင်းညီညွတ်စိတ်ဆက်စွာအကျိုးတူစိတ်ထားဖြူပြီးအကျိုးတူပူးပေါင်းပြီးတော့ညီညွတ်ခြင်းအင်းကြီးတို့ဘာသာလေးအမင်းမတူဆွဲထားဖြူစင်ကြတယ်ဖြစ်တာတုံးနဲ့ရှိကြပါလေဒါနမေတံဘေကုနာဝကတော့ရနုဘကမေနတတကနာလောဘလောဘယနုဘကမေနဘေကုရကလာပိလိနေပါယလိဟေသနာဝန္ဒနာတတိတေဟောတုတဗာကဘာအေးလန်ပြီလားဒီလိုဒီမှာအယောကြီးစံတဲ့ဒီလိုတော့ဒီမှာဒီလိုချင်းဆိုဒီလိုဒီမှာဘုရားဓမ္မတိကာပြေစံစရာများကဒီလိုဒီမှာစံစရာများကဓမ္မတိကာနဲ့ဒီလိုဒီမှာဒီလိုချင်းဆိုဒီလိုအမေဒီမှာကြည်စမ်းဒီမှာဒါအခုဒီခဏဒါလေးနဲ့နင်း